ဗုဒ္ဓဂုံကြီး၉ပါးရှိတဲ့နှစ်ထက်ကသမ္မာသမ္ဗုဒ္ဓဂုံတော်သမ္မာသမ္ဗုဒ္ဓဂုံတော်ကိုဝိချုပ်ဘလို့ပြုလို့တပ္ပိဓမ္မသမ္မာသမိသဘုဇ္ဇတိတိသမ္မာသမ္ဗုဒ္ဓောအားလုံးသိကြပါဦးသမ္မာဓမ္မေသမ္မာသမ္မေသဘုဇ္ဇတိတိသမ္မာသမ္ဗုဒ္ဓောဆိုကြည့်ပါဦးသမ္မာဓမ္မေသမ္မာသမ္မေသဘုဇ္ဇတိတိသမ္မာသမ္ဗုဒ္ဓောအေဟောဘူးနော်ဒီတော့ဘုရားရှင်ဆွတ်ခဲ့ပြီးတော့ဂုဏပေါင်းနေတဲ့ပြည်စုံနာမှုတဲ့ဘုရားရှင်ဘုရားမြတ်ကြီးသည်တဘာဓမ္မေအလုံးစုံသောတရားတို့ကိုဝါအာဟုသောတရားကုသောတရားနော်ကုသောအာဟုသောမှာတဘာအဗျာကတတရားနော်တို့ကုသောအာဟုသောရဲ့အကျိုးတရားတဘာဓမ္မေအလုံးစုံသောတရားတို့ကိုဓမ္မမဖောက်မပြန်အမှန်အတိုင်းသမိဇကိုရောရင်လာရင်ဘုဇ္ဇတိသိမြင်တော်မူတတ်ပါ၏။သောဘုဒ္ဓတို့မြတ်စွာဘုရားတခင်ကိုရောမြတ်ကြည့်သည်။ဓမ္မတံဘုဒ္ဓောဓမ္မတံဘုဒ္ဓမြည်တော်မူပါ၏။နော်။တဘာဓမ္မအလုံးစုံသောတရားတို့ကိုဓမ္မတဲ့နော်။မဘောမပြန်မမင်္ဂလာသမေဇာကိုရောရင်သာလျင်ဘုဇ္ဇတိသိမြင်တော်မူတတ်ပါ၏ဣတိတတ္တမထိုကြောင့်တဲ့သောဘဂဝါတို့မြတ်စွာဘုရားတခင်ကိုရောမြတ်ကြီးသည်ဓမ္မတံဗုဒ္ဓောဓမ္မတံဗုဒ္ဓမိရောမူပါ၏ဤကဲ့သို့ဓမ္မတံဗုဒ္ဓဂုဏ်တော်ကိုနာယူခြင်းညို့မှတ်သားပြီးတော့မှတို့မြတ်စွာဘုရားတခင်ကိုရောမြတ်ကြီးသည်အလုံးသောအကုသိုလ်တရားတွေကိုလည်းပဲဆရာမရှိမိမဲ့လိုလိုသိမြင်တော်မူတယ်ဓမ္မတော်ဟာအလုံးသောကုသိုလ်တရားတွေကိုလည်းပဲဆရာမရှိမိမဲ့လိုလိုသိမြင်တော်မူတယ်ဒီကဲ့သို့အကုသိုလ်တရားတွေကုသိုလ်တရားတွေကိုတော်တိုင်းသိမြင်တော်မူတာကိုအလုံးတော်ဝါတွေကိုသိဖို့အတွက်ကြံလေပြုလုပ်မှာတော့ဟောပြီးပြုတ်ပြီးပါတယ်။ဟောပြီးပြုတ်ပြီးတော့အကုသိုလ်ဆိုတဲ့စိတ်နဲ့စေတသိက်ကရှိဘူးဆိုတာတည်ထားဖို့မလိုဘူးလားဗျာ။ဟုတ်ပါရဲ့ဗျာ။ဉာဏ်ရည်ရနော်။အကုသိုလ်စိတ်ကဘယ်လောက်ရှိရော12ပါးဗျာ။12ပါးရှိတယ်။အကုသိုလ်စေတသိက်က14ပါး14ပါးရှိတယ်နော်။အကုသိုလ်စိတ်12ပါးကဘာတွေလဲဗျာ။လောဘမစိတ်က7ပါးရှိတယ်။ဒေါသမစိတ်က2ပါး။ရှိတယ်။မောဟမစိတ်က2ပါး။2ပါးရှိတယ်နော်။ဒါကအကုသိုလ်စေတသိက်ကဘယ်လောက်ရှိတော့14ပါး။14ပါးရှိတယ်။အဲတော့အကုသိုလ်စေတသိက်14ပါးကကဲပါလေဗျာ။မောဟအာရိယနောတပါဘုဒ္ဓဆာလောဘဒိဋ္ဌိမာနာဝိသုဒ္ဓောဒါဧတာပစ္စယကုကုသာဌိနာဝိတ္တာဒိဋ္ဌိကိစ္စာဟောဒါတပိတ္တိနဲ့ကရပါခဲ့ပြီနော်ဒါအကုသိုလ်လို့ဆိုတဲ့အတိုင်းဒုဗုဒ္ဓဘာသာတွေကတော့ဒုဗုဒ္ဓဘာသာနိုင်ငံကလူရတော့အကုသိုလ်လို့ဆိုလို့ရှိရင်ဒါမကောင်းတာဆိုတော့သိနေတယ်ဟုတ်တယ်မလားဒါအကုသိုလ်လို့ပြောလိုက်တာနဲ့ကိုမှဒါအကုသိုလ်ဆိုတဲ့အကုတလဆိုတဲ့ဒီပါဠိကပမာစကားလို့တော့ဖြစ်နေတယ်ဟုတ်တယ်မလားအချို့အချို့သောနေရာတွေမှာဆိုတော့ဒီအကုတလအကုသိုလ်လို့ပြောလိုက်တာနဲ့သိပါမလားမကောင်းတာမှသိဖို့သိမလွယ်ဘူးဟုတ်လားအကုသိုလ်မှမသိကုသိုလ်မှမသိတချို့နေရာတွေဟုတ်တယ်မလားအဲ့တော့မိမိတို့တဲ့တရားတွေကအကုသိုလ်တွေတော့ဟိုသိပြောနေတာမကောင်းတာညာကောင်းတာပေါ့နော်အဲ့တော့ဒီအကုသိုလ်စိတ်စေတသိက်တွေကိုမြတ်စွာဘုရားကဣလိတာလို့မဟုတ်လားဟုတ်ပါဣလိတာရဲ့သဘောကဘာလဲတော့ဥပ္ပန်စေတ
အေးတဲ့ပူလောင်စီတတ်လို့ပါတော့ကိလေသာတဲ့နော်အဲ့တော့ကိလေသာတင်းဒီဥပါဒါပင်ဒီဒီကိလေသာဆိုတာပူလောင်စီတတ်လို့ပါတော့ကိလေသာအဲ့ဒါပူလောင်စီတတ်ဒီကိလေသာဒီဒီဘယ်လိုလဲလို့ဆိုတော့ဒီအာဟုတုစိတ်စေတသိက်ကြီးပဲနော်ဒီအာဟုတုစိတ်စေတသိက်ကြီးပြီးပူလောင်တတ်တယ်ဒါကြောင့်ဘူလောင်တတ်တဲ့သဘောရှိရတဲ့ဘာလို့ခေါ်တော့ကိလေသာလို့ခေါ်တယ်။နောက်တနည်းကတော့ကိလေသာတိနောက်အတေဟိတိကိလေသာဆိုဒီအကုသိုလ်စိတ်စေတသိက်တွေဖြစ်ရင်ကိလေသာတိညစ်ပိတ္တိလို့အဲ့လိုဆိုရတော့ဒီအကုသိုလ်စိတ်စေတသိက်တွေရှိပြီးတော့နေတဲ့အတွက်မိမိရဲ့ခန္ဓာကိုယ်ကဘယ်လိုနေတော့ညစ်ပိနေပြီးတော့ညစ်လဲညစ်ပိပြီးတော့နေသေးတယ်ပူလဲဘူလောင်ဘူလောင်မှာနေနေသေးတယ်အဲ့တော့ကောင်းရဲ့လားကောင်းပါဘူးကောင်းတာတော့တော့အောင်ပြီလေဟမ်အမိရခန္ဓာကိုယ်ကပူလဲပူလောင်နေရသေးတယ်ဟုတ်တယ်မလားပြီးတော့ညစ်လဲညစ်ပေနေသေးတယ်ဒါတွေနဲ့ပူလောင်ပြောနေတာတော့ကိလေသာတွေကိလေသာတွေနဲ့အဲ့ဒီကိလေသာတွေကဘာတွေလဲအာဟုတုစိတ်စေတသိက်တွေဟုတ်တယ်မလားလောဘတွေဒေါသတွေမောဟတွေမာမနာတွေထိတ်ဓာတ်တွေမစရိယာလေဟုတ်မလားအဲ့တော့ဒီအပူလောင်နေနဲ့နေတိုင်းနဲ့မနေရဘူးလားဒီညစ်ပြီးပြီးတော့နေတာလေးနဲ့ကိုနင်းနေနေမနေရဘူးလားနေတိုင်းနေတိုင်းပူလောင်နေရတယ်ညစ်ပြီးခံနေရတယ်နော်အဲ့တော့ဤကဲ့သို့သောပူလောင်မှုတွေအဲ့ဒါညစ်ပြီးပြီးတော့နေတဲ့ဒီခန္ဓာကိုယ်ကြီးဟာဘယ်နည်းဘယ်ကရိယာပူလောင်ပြီးတော့လာခဲ့တယ်ဆိုတာကိုသိရတာမသိဘူးမြတ်စွာဘုရားကအနတ္တကတန္တရာလို့မဟုတ်လားဟောတဲ့အနတ္တကဆိုတော့အစကိုမထင်ဘူးတန္တရာရဲ့အစကိုမှမမြင်ဘူးမထင်ဘူးတဲ့နော်အဲ့တော့မိမိတို့ရဲ့ဒီခန္ဓာကိုယ်ကြီးဟာဘယ်နည်းဘယ်ကအစပြီးတော့မှပူလောင်လာခဲ့တယ်ညစ်ပြီးလာခဲ့ဆိုတော့သိရတာမသိဘူးအဲ့လိုယခုလိုတိရရတဲ့ခါကျတော့ကဲတံခါရဖို့မကောင်းဘူးလားကောင်းပါအေးတို့ရခန္ဓာကိုယ်ကြီးဟာဘယ်နည်းဘယ်ကစားပြီးတော့ပူလောင်လာမှလည်းမသိဘူးเนาะညစ်ပြီးပြီးတော့လာမှလည်းမသိဘူးเนาะအပူလောင်လေးနဲ့အမှုကဲတော့အာဟုတုစိတ်စင်းနဲ့တိတ်ဒီနဲ့အဲ့ဒါညစ်ပြီးပြီးတော့မှနေခဲ့ရတာဒါကိုတိမြင်ပြီးတော့ကြောက်ရမှနိုင်ရမှဟုတ်လားမကြောက်သေးဘူးလားကြောက်ပါဘာမလဲကြောက်သေးဘူးလားကြောက်ပါဘူးအေးဖတ်တဲ့ကောင်ကြောက်သေးဘူးလားကြောက်ပါဘူးအေးတော့ကြောက်ဖို့လို့မကောက်ဘူးလားဘယ်နည်းဘယ်ရက်ကမှမဟုတ်ပါမသိဘူးဟောတော့လားတခါတည်းဒီလိုမျိုးအပူလောင်လေးနဲ့နေရတာလောဘရင်းနဲ့ဒေါသရင်းနဲ့မောဟရင်းနဲ့မာမနာရင်းနဲ့ခိတားရင်းနဲ့စီရရင်းဟုတ်လားဒီလိုမျိုးအညစ်ကြေးတွေနဲ့အပူလောင်လေးနဲ့နေရတာနော်ဘယ်နည်းဘယ်ရက်ဘယ်ခါကစားလူညစ်ပြလာခဲ့မှလည်းမသိရဘူးနော်အဲ့လိုနေခဲ့ရတာကိုသိလိုက်ရခြင်းအားဖြင့်ဟုတ်လားတန်ခိုးကယူရမှာဟောကြောက်ရှင်လားလုံကောင်းမှလည်းလန့်ရလုံကောင်းမှလားနော်အဲ့လိုနှလုံးသွင်းတော့ဒီအညစ်ကြေးတွေဒီပူလောင်မှုတွေကနေကင်းအောင်ကိုယ်ကဘယ်လိုလုပ်ရမလဲအဖြေချဖို့မကောင်းဘူးလားအဖြေဝချဖို့မကောင်းဘူးလားရှာမလားဥပောင်းပြီးတော့ရှာရအောင်ဟုတ်ကဲ့လားနော်ဘုရားတို့ဘုပ္ပံတို့ရှာရမှာဟုတ်လားအဲ့တော့ဒီအကုသိုလ်တွေကဘာလုံးတတ်တယ်လဲသူ့ရဲ့လက္ခဏာဘာလဲဆိုတော့တာဝိဇ္ဇဒုက္ခဝိပါကလက္ခဏာတဲ့အပြစ်မြင်တယ်ကွာဆင်းရဲတဲ့အကျိုးတွေနဲ့ပိဋကတိအကုသိုလ်ကနော်အကောင်းလားမကောင်းပါဘူးနော်ဆင်းရဲတဲ့အကျိုးတွေပိဋကတိနောက်တခါဒီအကုသိုလ်ကဘာလေးလုံးတတ်ပြီးတော့အနတ္တဇနနာရတံအကျိုးမဲ့အောင်လည်းလုံးတတ်နေပြီနော်ဒီအကုသိုလ်စိတ်စေတသိက်တွေလောဘတွေဒေါသတွေမောဟတွေဟုတ်လားမာမနာတွေအိတ်တာတွေမစိရတွေဒီမကောင်းတဲ့အကုသိုလ်စိတ်စေတသိက်တွေကဘာလောက်တတ်တာနော်အကျိုးမဲ့ဘူးလောက်တတ်တယ်အကျိုးမဲ့အောင်လောက်တတ်တယ်ကောင်းမှာမကောင်းဘူးဒီကဲ့သို့မကောင်းတဲ့အကုသိုလ်စိတ်စေတသိက်တွေကိုလည်းတန်ရှင်းပြဖို့ဆိုလို့ရှိရင်သူ့ရဲ့စัจ ཅ ဘက်ကဘာလောက်ရမှာနော်ကုသိုလ်လို့ရပါအဲ့ဒီကုသိုလ်ကိုစာမားဘယ်လိုပြောလဲဆိုရင်အနာဝိဇ္ဇာဒုက္ခဝိပါကလက္ခဏာဆိုကြည့်ပါဦးအနာဝိဇ္ဇာဒုက္ခဝိပါကလက္ခဏာ
အပြစ်မရှိဘူးချမ်းသာသောအကျိုးကိုပေးခြင်းလက္ခဏာရှိတယ်ကုသိုလ်ကြတော့နော်မကောင်းတာကြောင့်ကောင်းပါတယ်အကုသိုလ်တွေပြုပြီးတော့နေလို့ရှိရင်ကုသိုလ်ရဲ့လက္ခဏာပါတယ်ရောအပြစ်မရှိဘူးကောင်းချမ်းသာသောအကျိုးကိုပေးလိုက်တယ်ဒါလေးလို့ကြတော့အနာဝိဇ္ဇာဒုက္ခနိဘာကလက္ခဏာအပြစ်မရှိဘူးချမ်းသာတဲ့အကျိုးကိုပေးတတ်တယ်ဆိုတော့မကောင်းဘူးလားအဲ့ဒါကုသိုလ်တွေလုံးပြောနေနေနေရတဲ့အတွက်ကတော့မကောင်းလားညာကောင်းတာမဟုတ်ဘူးဒါကုသိုလ်ကြီးများများလုံးပြောနေရနောက်ကုသိုလ်ကဘာလုပ်ကိစ္စမျိုးဘာလုပ်ငန်းမျိုးသူလုပ်တယ်လေဟောတာဒါလေးလာရမှာနော်အကုသိုလ်ကသူ့လုပ်ကိစ္စသူ့လုပ်ငန်းကဘာလို့ဟောအကုသလဝိတံတနာရတံဒေါတိချမတ်တယ်ဟောဒါအမှန်အရေးကြီးဘာလဲတော့အကုသလဝိတန္တနာရတံအကုသိုလ်တွေကိုဖြစ်စီခြင်းဆိုတာဒီအလုပ်ကိစ္စကိုသူလုပ်တယ်ဒီဓမ္မတော်ကိုကောင်းလားကောင်းတယ်နော်ဒါရောကိရောတဏ္ဍာမှာကဲအကုသိုလ်စိတ်စိတ်တိတ်အငြိကြီးအကုရောနေတယ်မရှိဘူးလားရှိလားရှိတယ်၎င်းအကုသိုလ်စိတ်စိတ်တိတ်ပူလောင်မှုတွေဒီအငြိကြီးတွေကိုကုသိုလ်တရားတွေကဖြစ်စီမပြတ်နိုင်ဘူးလားဖြစ်စီပြတ်နိုင်တယ်လည်းကုသာပြောတယ်နော်အကုသလဝိတံတနာရတံရတ္တဆိုတာကိစ္စပဲ။နောက်ကိစ္စဆိုတာလုပ်ငန်းပဲနော်။အဲ့တော့ကုသိုလ်ရဲ့အလုပ်ကိစ္စကုသိုလ်ရဲ့လုပ်ငန်းကဘာလို့အကုသိုလ်ကိုဖြစ်စီဖြစ်တဲ့လုပ်ငန်းကိုသူလုပ်နေတယ်နော်။အဲ့ဒါဒီသမားကအဲ့ဒါမှတ်ထားပြီးတော့မှဩကုသိုလ်ရဲ့လက္ခဏာကဒီလိုသဘောရှိပါလားဟဲ့နော်။နောက်ကုသိုလ်ကဘာလုပ်ငန်းကိစ္စကိုလုပ်တာလဲဆိုပြန်တော့အကုသိုလ်တွေကိုဖြစ်စီဖြစ်တဲ့အလုပ်ကိုလုပ်တယ်။ဒါဆိုရင်ဘုကကုသိုလ်တွေများများလုပ်လို့ရှိရင်ကိုယ်တဏ္ဍာမှာရှိပြီးတော့နေတဲ့မကောင်းတဲ့အကုသိုလ်စိတ်စီတဲ့တိတ်တွေကိုဒါပပြောင်းအောင်လုပ်လို့မရသေးဘူးလား။ရနိုင်တယ်နော်။ဒါကြောင့်ကုသိုလ်ရောက်ပြီလို့မှနားလေဘုကတခါဒီကုသိုလ်ကဘယ်နှမျိုးရှိရလဲတော့နေမျိုးပါဗျာ။ဟမ်၄မျိုးပါ။အဲဘာလဲလို့ညာပြောတော့ငါကြနေပြီ။ခုခုဘယ်နှမျိုးရှိတော့၄မျိုးရှိပြီဟုတ်တယ်။အဲ့ဒီ၄မျိုးကဘာလဲတော့ကာမဝဆရာကုသိုလ်၊ရူပဝဆရာကုသိုလ်၊အရူပဝဆရာကုသိုလ်၊ဘဂုတ္တရာကုသိုလ်ပါ။ဟောတို့တို့ချိုးသွားပြီလား။တို့တို့ဟန်ကြနေပြီလား။အဲ့ဒါကာမဝဆရာကုသိုလ်၊ရူပဝဆရာကုသိုလ်၊အရူပဝဆရာကုသိုလ်၊လောကုတ္တရာကုသိုလ်ဆိုတော့ကုသိုလ်၄မျိုးပြန်အဲ့တော့ဟန်ကြပါပြီတော့ရပါပြီအဲ့တော့ကာမဝဆရကုသိုလ်နဲ့ကဲမိမိမှာရှိပြီးတော့နေတယ်မကောင်းတဲ့အကုသိုလ်စိတ်စီတဲ့သိတ္တိနော်အဲ့ဒါမကောင်းတဲ့အကုသိုလ်စိတ်စီတဲ့သိတ္တိကိုကာမဝဆရကုသိုလ်ကဘယ်လောက်လောက်ဖြစ်စီပြနိုင်မလဲဟောရမယ်တော့နားလေကြည့်အောင်နော်ကာမဝဇ္ဇရာကုသိုလ်လို့ဆိုနေတိုင်းနေတိုင်းကာမဝဇ္ဇရာကုသိုလ်တွေမလုပ်ဘူးလားလုပ်ပါဘာကုသိုလ်တွေလုပ်တာတရားရှိခိုးတယ်အေးတရားကြံကတ်တယ်အေးပြောရမှာတရားလာပြီဓမ္မတဝနာအေးအဲ့ဒါကဘာကုသိုလ်လို့အေးဒါကာမဝဇ္ဇရာကုသိုလ်တွေတဘောပေါက်တော့တယ်မယ်အဲ့ဒါကာမဝဇ္ဇရာကုသိုလ်တွေကာမဝဇ္ဇရာကုသိုလ်တွေနေတိုင်းနေတိုင်းကြလို့မနေနဲ့မနေဘူးလားကိုယ်မှလည်းဘုရားသာလေးဖတ်လိုက်တရားသာလေးဖတ်လိုက်ခရမတရားလေးနားထောင်လိုက်ဆိုတော့ဘာကုသိုလ်ရေနော်ကာမဝဆရာကုသိုလ်ရေပဲတယောက်နဲ့တယောက်တရားစကားလေးပြောနေကာမဝဆရာကုသိုလ်ရေပြုလိုက်ရအဲ့တော့အဲ့လိုကာမဝဆရာကုသိုလ်ရေဖြစ်တဲ့အခိုက်အတန့်ကိုကြည့်နော်ကိုယ့်ရဲ့တဏ္ဍာမှာရှိပြီးနေတဲ့အကုသိုလ်စိတ်စိတ်တွေတွေဘယ်တော့ငြိမ်းမလဲကိုယောက်တို့တရားနာနေတယ်ဆိုတော့နော်ဘုန်းကြီးတို့ကိုခါတိုင်းတဲ့နေ့ဒီမှာဘယ်တော့တော့ကြာအောင်တရားဟောတယ်ဘယ်နှစ်နာရီတော့ဘုန်းကြီးတို့တရားယောဂီတို့နားရတယ်နှစ်နာရီခွဲနှစ်နာရီတဏ္ဍာယ်ကွယ်နှစ်နာရီဟုတ်လားအဲ့တော့ဒီတဏ္ဍာယ်ဝက်နှစ်နာရီလောက်အတွင်းလေးမှာဟောလားတရားနားနေတဲ့အချိန်ကခိုက်ခံလေးမှာနော်မကောင်းတဲ့အကုသိုလ်စိတ်စီတဲ့တိတ်တဲ့အခိုက်တန်အားဖြင့်သူမငြိမ့်နေဘူးလားငြိမ့်ပါငြိမ့်တယ်လို့မငြိမ့်ဘူးလားငြိမ့်ပါအေးနော်အဲ့ဒီလိုမျိုးလေးဒါစဉ်းစားကြည့်ပါကာမဝဆရာကုသိုလ်ရောက်တဲ့ဘုရားဘုရားကိုယေချမ်းအံစီမီအစရှိတဲ့ပြက်ကပူဇော်ပြီးတော့ဒီတဲ့ခါလေးစိတ်ထရာကြည်လင်ပြီးတော့နော်အ
၎င်းကာမောဇရကုသိုလ်ဤပြုလို့ပြောနေတဲ့အခိုက်အတန့်မှာမကောင်းတဲ့အကုသိုလ်စိတ်စေတသိက်အပူလောင်နဲ့အညစ်အကြေးတွေအခိုက်အတန့်အဖြစ်ရင်ငြိမ့်နေလားအဲ့ဒါငြိမ့်နေတဲ့ငြိမ့်နေတာဒီပဲလျင်စာလို့နားလေအကုသလဝိတန္တနာရတံနော်အကုသိုလ်တွေကိုဖြစ်စီမပြတ်နိုင်ဘူးလားဖြစ်စီပြတ်နိုင်တယ်အဲ့တော့ကုသိုလ်လုပ်နေတယ်ကုသိုလ်လုပ်နေတဲ့အချိန်ကာမောဇရကုသိုလ်လုပ်နေတဲ့အခိုက်အတန့်တွေမှာတော့ဘာဖြစ်လဲအကုသိုလ်အမှုလောင်ကြီးငြိမ့်နေဘူးလားအဲအညစ်အကြေးတွေကပပျောက်တော့မနေဘူးလားပပျောက်နေတယ်အခိုက်အတန့်เนาะအခိုက်အတန့်ကြီးပဲကိုကုသိုလ်ပြုနေတဲ့ကာမောဇ္ဇကုသိုလ်ပြုနေတဲ့အခိုက်အတန့်နေမယ်ဒါကာမောဇ္ဇကုသိုလ်တွေပြုဖို့ဘူးကြီးလေအများကြီးရှိဘူးလားအခုတို့မြန်မာနိုင်ငံမှာပုဂ္ဂိုလ်ပုဂ္ဂိုလ်ရအများကြီးပဲကာမောဇ္ဇကုသိုလ်တွေပြုနေမြင်ရဘူးလားမြင်ရပါဘူးမြင်ရပါတယ်ဟုတ်တယ်မှာဘုရားရှိခိုးတော့မြင်ရဘူးလားမြင်ရတာဘာလဲမြင်မလို့အလူလေးပေးတော့မြင်အောင်လားမြင်ရတာပဲဟုတ်တယ်မလားအစာဝေးစောက်တော့မြင်အောင်လားမြင်ရတာပဲဟုတ်တယ်မလားနော်အဲဒီလိုမျိုးအစာဝေးစောက်တဲ့ကြောင့်ကမြရားတွေဟုတ်လားတည်တယ်စောက်တယ်နော်အားလုံးအဲဒီကုသိုလ်တွေကိုကြည့်လိုက်လို့ရှိရင်အဲဒီကုသိုလ်၄မျိုးထဲမှာရောက်ပြီးတော့ဘာကုသိုလ်လို့အာယုပြုလို့ရတော့ကာမဝါစာသနာကုသိုလ်လို့အာယုပြုလို့ရတယ်ပေါ့နော်ဉာဏ်ရဲ့ကုသိုလ်တွေလားဒါမဖြစ်ဘူးလို့တော့မပြောနိုင်ပါဘူးလေ။ညာတော်အဖြစ်ရင်မြင်တာထင်တာရကားကတော့ဘာကုသိုလ်ဖြစ်မှာလို့။ဆရာတော်ဆရာကုသိုလ်နော်။အဲတော့ကဒီဘုရားစာရည်သင်နေတယ်ဆိုတော့ဘုရားစာရည်သင်နေတဲ့ခိုက်တာမှာတော့မိမိတဏ္ဍာမှာရှိတဲ့လောဘဒေါသမောဟစာရည်တိတိတာတွေခိုက်တာကတော့မငြိမ့်ဘူးလား။ငြိမ့်တာပဲနော်။တခြားအာယုံတွေယူရနေစာရည်နော်။အဲဒါကြောင့်မို့လားကာမဝဇ္ဇာကုသိုလ်အဆင့်ကနေပြီးတော့မှနောက်တဆင့်အမြင့်ကိုတက်မစင်ဘာကုသိုလ်ပြုအောင်မှာလို့ရူပဝဇ္ဇာရူပဝဇ္ဇာကုသိုလ်ကိုတွားရမှာဒါရူပဝဇ္ဇာကုသိုလ်တွားတဲ့အဆင့်ကြတော့နော်ရူပဝဇ္ဇာကုသိုလ်ကဝိတကဝိစာရပိဋိတုခေကရတာသာယိတံပထမစ္ဆာနာကုသရစိတံဆိုတော့ဒါအဘိဓမ္မာထသင်္ခါမာရောအရိယမျိုးဆိုလားဆိုတဲ့ဒါဝိတက်ကဝိစာရမိတိဒုက္ခကက္ကနာသာဟိတံပထမစ္ဆာနာကုသလစိတ်တံဆိုတာရူပဝဆရနော်ကုသိုလ်ပထမဇန်ကုသိုလ်လို့ခေါ်တယ်ဟုတ်တယ်မလားဒါရူပဝဆရပထမဇန်ကုသိုလ်ဒါဝိတက်ကဟောဒါဇန်ဇန်ရဲ့အင်္ဂါရဝိတက်ကဝိစာရမိတိဒုက္ခဧကတရာအဲ့ဒီ၅မျိုးနဲ့ရှင်ပြီးတော့မှဖြစ်တဲ့ပထမဇန်ရူပဝဇ္ဇာကုသိုလ်အဲ့ဒီကုသိုလ်ကြတော့တမာရီထူတော်မှရတာဘာထူတော်မှရတော့တမာရီထူတော်မှရတာအခုယောဂီတို့ကမ္မဋ္ဌာန်း၄၀ရှိတဲ့နေ့တကအာနာပါနကမ္မဋ္ဌာန်းကိုယောဂီတို့ကစူးစမ်းအားထုတ်တယ်ဆိုပါတော့ဗျာအဲမိမိတို့တဏ္ဍာမှာကိုအာနာပါနဆိုတာဝင်လေဖြစ်လို့မရှိဘူးလားရှိနေတယ်လူတိုင်းလူတိုင်းမှာအာနာပါနဝင်ရတယ်နော်အဲဒီအာနာပါနဝင်ရဖြစ်လေကမ္မထံကိုသူတင်ပြတဲ့အတိုင်းနော်အာနာပါနကမ္မထံရှုဖို့ရှုနေတင်ပြထားတဲ့လက်ကျူးစားပြီးတော့နေရင်ဘွားများပြီးတော့အထုပ်တော့နေလို့ရှိရင်နော်တမာရီဖြစ်ပြီးတော့လာရဆိုလို့ရှိရင်နော်၎င်းတမာရီကတနားကြီးနှစ်နာရီသုံးနာရီလေးနာရီနော်အဲလိုမျိုးတမာရီဖြစ်လို့လာသကောင်း၁နာရီ၂နာရီ၃နာရီ၄နာရီဖြစ်တဲ့တမာတိရတယ်ပဲလုံးလုံးအပြင်းကိုလုံးလုံးစိတ်မထွက်တဲ့တမာတိမျိုးနော်အာယုံတကူထဲမှာတီးပြီးတော့နေရမှာပေါ့နော်အနာဘာနာဆိုတာအနာဘာနာကမ္မနာအာယုံတကူဒီတကူဒီလည်းအာယုံဖြစ်ရမှာဉာဏ်နဲ့ကိုယ်အာယုံနဲ့ဝင်လိုက်ဒီအာယုံနဲ့ဝင်လိုက်ဆိုလို့ရှိရင်တန်ရှင်းစင်ကြယ်တဲ့တမာတိမျိုးစွမ်းအားရှိတဲ့တမာတိလည်းမဟုတ်ဘူးနော်သွားရှိတဲ့တမာတိရဒီပထမဇန်တမာတိကိုဝင်ရောက်တဲ့တမာတိဆိုတာတကယ်တမ်း10နှစ်2နှစ်3နှစ်4နှစ်တမာတိဖြစ်တဲ့ပုဂ္ဂိုလ်တဏ္ဍာမှာအဲ့ဒီစိတ်ရပဲမထွက်တော့မထွက်တော့ပဲနဲ့ဒီမှာဇန်ရင်းကားတွေထင်ရှားတာဝိတက်ကဝိတက်ကနေအာနာပါနကမ္မထံဟိုကအထုတ်နေဆိုအာနာပါနကမ္မထံအာယုဘောတို့တုံတုံပြီးတော့ထင်ပြီးပြီးတော့နေတဲ့သဘောဒါဝိတက်လို့ခေါ်တာနော်အဲ့ဒီသဘောတရားရှိမရှိဆိုတာ
တရားအထုတ်ရင်းနဲ့နားလည်လာတယ်သဘောပေါက်တာနော်မိမိရာအာနာပါနကမ္မထာအာယုံမှာတွန့်တုံပြီးတော့မှတင်းတင်းပြေးနေတာအဲ့ဒီသဘောလေးရဝင်တယ်တခါမိမိရာအာနာပါနကမ္မထာအာယုံကိုထပ်ခတ်တယ်လေလေသုံးသပ်ပြီးတော့နေတဲ့သဘောကိုဝိစာရာအဲဒါလေးကဘာလဲကိုနားလည်လာတာစာလိုပြောတော့ဒီလိုတော့နောက်ကလိုက်ပြောရတာပေါ့လေပါလိမ့်တော့ဒီသဘောတရားကြီးအခုတန်တမှာသမာဓိရလာလို့ရှိရက်တွေ့ပါတွေ့တာပေါ့နော်အဲဒီလိုမျိုးတကဝိစာရကဒီမိမိရဲ့ကမ္မထာတော့ထက်ကလည်းလည်းသုံးသပြီးတော့နေရတဲ့အတွက်ဝိတ္တဝိစာဝိတိနှစ်သက်တဲ့သဘောနဲ့ဒီကမ္မထာအားလုံးလေးကိုပေါ့ဩတကနှစ်သက်ပြီးတော့နေတာပိတိရတယ်ပေါ့နော်အဲနှစ်သက်မှုဒီအားကောင်းတာနောက်နောက်ဆက်ပြရပါမလားဒုက္ခအဲ့ဒီမှာတကလည်းချမ်းသာတာပဲကိုယ်စိတ်နှစ်ပါးချမ်းသာပြောတာနဲ့ဒုက္ခနောက်ကကံပါအဲဒီကိုယ်စိတ်ညပါလေးချမ်းသာရောတကူဒီတော့အာယုံမတည်ကြည်တဲ့တမာရီရဲ့နောက်ကကပ်ပြီးတော့ပါလာတယ်ဧကကတာနော်အဲဒီဧကကတာဆိုတဲ့တမာရီဒီဇိုင်းက၅ပါးနဲ့ပြီးဆုံးပြီးတော့သွားတဲ့အနေထားရောက်သွားတဲ့အခါကျတော့ပထမဇန်သူပါဝဇ္ဇရပထမဇန်တမာရီလေးရောက်သွားတာဟုတ်ကဲ့အဲဒီလိုမျိုးရူပါဝဇ္ဇရပထမဇန်တမာရီကိုရောက်သွားပြီဆိုရင်၎င်းပထမဇံသမာဓိကဘာအမှုသူကိုပဲလဲဆိုလို့ရှိရင်ဟုတ်လားဣဒဘိက္ခုဘိက္ခုဆိုဝိဝိစီဝကာမေဟိဝိဝိစာအကုတလေဟိတံဝေဟိဝိဝေကဇံပိတိဒုက္ခပထမဇာနဥပဒမေဇာဝိရတိဒါဝိဝိစဝကာမေဝတ္ထုကာမကိရိတာကာမရရဲစိတ်ကြီးသွားယောဂရပထမဥပမာပြောတာနော်ပထမဇန်တမာတိကရောက်သွားရုံမှလို့ရှိရင်ဝဋ္ထုကာမတွေရှိတော့ကိလေသာကာမတွေဖြစ်တော့နော်နောက်ဝိဝိဇာအကုသလေဣတမေဆိုအကုသလေတမေအကုသတရားဒီနေရာမှာဘယ်သူတွေကိုရလဲဆိုနိဝရဏ၅ပါးရတယ်။ဘာရတော့နိဝရဏ၅ပါးကိုရတယ်။အဲဒီနိဝရဏ၅ပါးကဘာရောကာမဇ္ဇာနိဝရဏ၊ဘျာဘာဒာနိဝရဏ၊ဒိနာမိတာနိဝရဏ၊ဘုဒ္ဓဇာတုဇာနိဝရဏ၊ဝိသိကိစ္စာနိဝရဏ။ဧပြန်ဆိုကြည့်ပေါ့။ကာမဇ္ဇာနိဝရဏ၊ဘျာဘာဒာနိဝရဏ၊ဒိနာမိတာနိဝရဏ၊ဘုဒ္ဓဇာတုဇာနိဝရဏဒီကိစ္စနိဝရဏရအောင်ဘုရားဟောတာနော်။အမလေးတရားတွေသင်တာများလာပါဘူးကိုကမရသေးတာပဲရှိတယ်။မရဘူးတာလည်းမဟုတ်ဘူးနော်။ကြားဘူးတယ်လားနော်။ရဂမစ္ဆနနိဝရဏလို့ပြောလိုက်တာနဲ့တည်းမြင်ဟုတ်လား။အဲဒီသူ့ရဲ့တရားကိုကအကုသိုလ်စိတ်စီတည်းတည်းမှာဘာဘယ်ဘယ်စိတ်တည်းရမှာလဲ။ကာမစ္ဆနလောဘလောဘရနော်။ကာမတွေ့လိုက်တာနဲ့လောဘလို့ပြောပြတာနော်ဆိုတော့ဤဝရဏဆိုတဲ့သဘောတရားကြီးဇံမှုဇံနေကိုမဝင်မရောက်နိုင်အောင်နော်ဇံစိတ်ထဲကိုဇံတရားတွေကိုမဝင်မရောက်နိုင်အောင်ပိတ်ဆို့ထားတဲ့သဘောတရားကိုဤဝရဏလို့ခေါ်တယ်ဒါကြောင့်ဒီလောဘဆိုတာရှိနေရင်ဇံစိတ်ထဲကိုဝင်လို့မရနော်ပထမဇံနေကိုသွားတဲ့အခါကျတော့ဒီလောဘရနေလို့မရတော့အဲ့လိုဖြစ်သွားတယ်နော်ရကမဇ္ဇနာနိဝရဏဆိုတာလောဘ။ဗျာပါဒနိဝရဏကတရားကိုဒေါသ။အကုသိုလ်စိတ်စီတဲ့တိကျပါရမှာလို့ဒေါသ။ဒေါသရနေဟုတ်တယ်။အဲ့တော့ပထမဇံတမာရီရောက်ပြီးတော့ရောက်တော့ပထမဇံဝင်သားနေဆိုလို့ရှိရင်ဒေါသငြိမ့်နေလား။ဒေါသငြိမ့်တော့မကောင်းဘူးလား။တခါဌိနမိတ်တာဌိနမိတ်တာစိတ်စီတဲ့တိကျကိုလေးလံထိုင်အောင်လုပ်တာ။စိတ်စီတဲ့တိကျလေးလံထိုင်မလာတဲ့ကကြတော့ငိုက်တာဟုတ်တယ်။ငိုင်းကြီးပြောနေတယ်ဆိုတာအထင်းနဲ့မိတာရဲ့သဘောပါစိတ်စိတ်တည်းကိုလေးလံထိုင်ပြန်သွားတော့အနာပါနဝင်လက်ထက်လို့သူကောင်းဘူးအာယုံလို့မရဘူးဘာစိတ်စိတ်တည်းလေးလံထိုင်ပြန်သွားတော့ဘာကြောင့်ဖြစ်စီတာတော့ထိနာမိတာအဲ့ဒီထိနာမိတာဆိုတဲ့ဒီအကုသိုလ်စေတသိက်တွေကိုဒီပထမဇန်သမာဓိကဘာလို့ဖြစ်စီဖြစ်တာဒါကြောင့်အကုသလဝိတ္တန္တနာရသံဒါပြောတာဟုတ်ကဲ့ကုသိုလ်ပထမဇံကုသိုလ်ဟာအကုသိုလ်ဖြစ်စီကြတာနော်
တော့ဒီပဋ္ဌာန်းသံကုသိုလ်ကြီးရောက်အောင်ကိုယ်ကျူစားတော့မလို့ဘူးလားမလို့ပါဘူးကဲကျူစားတော့မကောင်းဘူးလားမကောင်းပါဘူးကဲဟုတ်မိတ်တယ်အားထုတ်ရမကောင်းဘူးလားဒီပဋ္ဌာန်းကုသိုလ်ရလိုက်တဲ့တဲ့တဲ့လောဘကိုလည်းပဲဖြစ်စီပြတ်နိုင်တယ်ဒေါသကိုလည်းဖြစ်စီပြတ်နိုင်တယ်အဲ့ချင်းငတ်ကြီးပြောတဲ့ဌိနမိတ္တကိုလည်းဖြစ်စီပြတ်နိုင်တယ်မကောင်းဘူးလားအဲ့တော့နိုင်တဲ့လက်နဲ့ကကိုကုပြီလေဟုတ်တယ်မလားဒီလက်နဲ့ကကိုဖြူရအောင်ဟုတ်တယ်အဲ့ပထမဇန်သမားကြီးကတော့မရအောင်ရအောင်ချားမအောင်လေလုံးမအောင်လေဟုတ်တယ်မလားအဲ့လိုမောင်းတင်ရမှာနော်အဲ့ပြီးတော့မထိနိုင်မိတာပြတော့ပါတော့ဥဒိစ္စကုက္ကုစ္စအဲ့ဥဒိစ္စကုက္ကုစ္စတော့ဥဒိစ္စဆိုတော့ပြန့်နေတဲ့စိတ်ကြီးအမြဲထိုင်တရားထိုင်လို့ကိုမရအောင်လေဘာဖြစ်တော့စိတ်ကပြန့်လွင့်နေတာတဲ့တအားကိုပြန့်နေတော့လားအဲ့လိုပြောရတယ်နော်အဲ့တော့ပြန့်နေတာဥဒိစ္စကပထမဇန်သမားကြီးလည်းရောက်ရောဒီဥဒိစ္စကိုပထမဇန်သမားကြီးကဖြစ်စီမဖြစ်နိုင်ဘူးလားဖြစ်စီပြနိုင်တယ်သူလို့သူတော့တွေးတော့တော့ဘူပန်းနေတဲ့ကုတ်ကုစာဒါဥဒိစ္စကုတ်ကုစာဒီဥဒိစ္စကုတ်ကုစာဆိုရင်ဒီအညစ်ကြီးကြီးအပူလောင်ကြီးကိုပထမဇန်သမားကြီးဆိုရင်ပထမဇန်သမားကြီးရူပဝဆရကုသိုလ်စိတ်ကနေပြောဖြစ်စီပြနိုင်တယ်ခင်မကောင်းလားဟုတ်ပါဘူးဟဲ့နော်အဲ့တော့ဝိမိတနာမှာရှိရဲ့ဒီအကုသိုလ်စိတ်စိတ်တဲ့အညစ်ကြီးတွေကိုဖြစ်စီပြစ်ပုံပြင်းနေဟုတ်လားဖြစ်စီပြစ်ချင်တယ်ဆိုရင်ဘယ်ကုသိုလ်ကိုလုပ်ရမှာကာမဝဇ္ဇနာကုသိုလ်ကဘယ်လောက်လောက်ဖြစ်စီပြနိုင်လဲရူပဝဇ္ဇနာကုသိုလ်ကဘယ်လောက်လောက်ချောင်ဖြစ်စီပြနိုင်လဲဆိုတော့တရားကိုရမှာတော့အဲ့ဒါကိုတရားကိုကိုယောဂီတို့သဘောအောင်ကိုဘုံကြီးရှင်းပြမယ်ဟုတ်ကဲ့လားနောက်ပြီးတော့နိုင်နိုင်နိုင်ချင်းကြီးရမှာကာမဝဇ္ဇရာကုသိုလ်ကအကုသိုလ်ကြီးဖြစ်စီပုံကဘယ်လောက်ရှိလဲရူပဝဇ္ဇရာကုသိုလ်ကအကုသိုလ်ကိုဖြစ်စီတာကဘယ်လောက်လောက်ကြောင်ဖြစ်စီရရနော်ဒါဒီဘောနာနားလည်မိရကြပြရဟုတ်လားအဲ့တော့ဒီပထမဇန်ကုသိုလ်ကဖြစ်စီပြနိုင်တဲ့နေထားကအဲ့လိုရှိတယ်ဟောဒီဇာကုက္ကုဇာပြီးတော့ဘာအကုသိုလ်စီတဲ့ကိုဖြစ်စီမှာနော်ဝိသိကိသာအင်းရတာဝိသိကိသာဘုရားပေါ်မှာယုံမာတာတရားပေါ်မှာယုံမာတာသံဃာပေါ်မှာယုံမာတာဟုတ်လားအကျင့်တိတ်ကပေါ်မှာယုံမာတာနော်ဒီဝိသိကိသာဒီအညစ်ရေးကိုလည်းပဲပဋ္ဌာန်းသံဃာကြီးကဖြစ်စီပြနေတယ်ဆိုတော့ကဲမကောင်းဘူးလားကောင်းပါဘူးအဲတော့ဒီကုသိုလ်တရားတွေကမကောင်းတဲ့အကုသိုလ်စေတသိက်တွေကိုဖြစ်စီပြနေတယ်အဲတော့ပဋ္ဌာန်းကုသိုလ်ကိုကရောက်အောင်ကြိုးစားနေပြီအားထုတ်ပြီးပဋ္ဌာန်းကုသိုလ်ကိုယ်ကရနေပြီလို့ဆိုလို့ရှိရင်ဒီအကုသိုလ်စေတသိက်ဘယ်နှလုံးဖြစ်စီပြနိုင်တော့ယဉ်ရည်ကြီးပေါ့လောဘဒေါသထိနာမေတ္တာဘုဒ္ဓေသာကုက္ကုသာဝိသိကိသာခုနှလုံးဘယ်နှအကုသိုလ်စေတသိက်ခုနှလုံးနော်ကဲပထမဇန်ဓမ္မာတိဒီကုသိုလ်ကဖြစ်စီမပြနိုင်ဘူးလားဖြစ်စီပြနိုင်တယ်ဟုတ်လားနော်အဲ့ဒါယောဂီတို့ကဒီပထမဇန်တမာတိရူပဝဇ္ဇရာကုသိုလ်ကိုတဏှာကြီးဝင်စားရင်တဏှာကြီးလုံးလုံးဒီအကုသိုလ်စိတ်တွေခုနှစ်လုံးကိုဖြစ်စီပြနိုင်တယ်ကဲမကောင်းလားကဲကိုကဒီခုပထမဇန်တမာတိကို2နှစ်3နှစ်4နှစ်5နှစ်ဒီပထမဇန်တမာတိကိုတနေ့လုံးတညာလုံးဒီပထမဇန်ရူပဝဇ္ဇရာကုသိုလ်ပထမဇန်ဓမ္မာတိဘုံဝင်သာငါပြောတော့တနေ့လုံးတညာလုံးနေလို့ရှိတယ်။တနေ့လုံးတညာလုံးအကုသိုလ်စေတသိက်ခုနှစ်လုံးကိုဖြစ်စီးပြီးတော့ဖြစ်နိုင်တယ်ဆိုတော့မကောင်းဘူးလား။မကောင်းပါဘူး။ကဲဒီနည်းမျိုးကိုရဖို့မကောင်းဘူးလား။ကဲဒီနည်းနဲ့ဒီလိုရူပဝဇ္ဇရာကုသိုလ်နဲ့နော်အကုသိုလ်စေတသိက်တွေကိုဖြစ်စီးပြလို့မရဘူးလား။ရနိုင်တယ်နော်။အဲ့ဒါကြောင့်ဒီပထမဇန်တမာတိကုသိုလ်ရအောင်ဝကျူစားပြီးတော့တွားရမှာနော်။ဒါဒီပထမဇန်တမာတိကုသိုလ်ရဖို့ဆိုရင်ဘာထူထောင်ရမှာရော။တမာတိထူထောင်ရမှာဗျာနော်။တမာတိမထူထောင်ဘဲနဲ့မြို့ကလေးဒီလိုမျိုးအနှစ်သာရအကျိုးတရားကိုရနိုင်မှာမလား။ရမှာများလား။အေးတနည်းလုံးတညာလုံးဒီပထမဇန်တမာတိနဲ့နေဖို့ဆိုတာအတော်သင်လေးနဲ့ညာရဖို့တိတ်မလွယ်ဘူးเนาะအဲဒါကြောင့်မို့လို့ကြိုးစားမှအထုံးမှဒီတမာရီလေးရမှာအဲဒါပထမဇန်တမာရီရတဲ့ခိတ္တမှာတချို့ကဒီ
တရားထိုင်ရတဲ့အခါမှာကြောက်တဲ့လန့်တဲ့အခါမှာလေဌိနမိတ်တာမလွတ်လို့အိတ်ချင်နိုင်မိတာကြောင့်အဲ့ဒါလည်းပဲကြောက်ကြလန့်များနောက်ဘုရားမှာတခါတရားထိုင်လို့ရှိရင်လည်းပဲတခါညောင်းနဲ့ကြိုက်တဲ့ဝေဒနာတွေပေါ့နော်ဆင်းရဲဒုက္ခဝေဒနာတွေခံစားရတာဝင်ကြောက်တာလန့်တာလည်းအဲ့လိုလည်းပဲရှိတယ်အဲ့ဒီပထမဇန်ကိုလည်းဝင်သွားယူမှန်လို့ရှိရင်ပထမဇန်တမာကြီးကိုဖြည့်ယူမှန်လို့ရှိရင်အဲ့ဒီကာယကဒုက္ခဝေဒနာရှိတော့ဘူး။နော်စာမအဲ့လိုပြောတယ်။နော်။သောမနတ္တံနဲ့ဟောစတုထေဇာနတ္တဥပဇာတဲ့ခဏီဥပဇာတဲ့ခဏီပိယတိသောမနတ္တံသောမနတ္တဝေဒနာစတုထဇာနတ္တစတုထေဇာရဲ့ဥပဇာတဲ့ခဏီဥပ္ပစာရခဏနဲ့ပိယတိပဲဒီခုပထမဇာပြီးရင်ဒုတိယဇာတတိယဇာသရုပ်ဒေဇာအယူရှိပါလားဒီဒီဥပါဝစရကုသမှာအဲ့ဒီသရုပ်ဒေဇာနဲ့ကိုမရောက်ခင်ဥပ္ပစာရတမာတိဆိုတာရှိတယ်ဥပ္ပစာရတမာတိဥပ္ပစာရဇာလို့ခေါ်တယ်၎င်းဥပ္ပစာရတမာတိအခိုက်တံမှာသောမနတဝေဒနာကိုပေးတယ်နော်ဝမ်းမြောက်တဲ့ခံစားမှုပေါ့အဲ့ဒီစာကိုထောက်ပြောမှာတကဒုက္ခဒေါမနတဒုက္ခနိပထမဒုတိယတတိယဇာနတဥပ္ပစာရခဏိပိယတိဆိုမှာစာမအဲ့လိုလာတယ်အဲ့တော့ဒုက္ခဒေါမနတဒုက္ခနိဒုက္ခဝေဒနာဒေါမနတဝေဒနာဒုက္ခဝေဒနာတို့နိပထမဒုတိယတတိယဇာနတပထမဇံဒုတိယဇံတတိယဇံတတိယဇံရဲ့ဥပ္ပစာရခဏီဥပ္ပစာရခဏ၌ပိယတိအစဉ်အတိုင်းပေကြတယ်စာမိုင်းလိုလာတယ်ခါကြောင့်ဒုက္ခဒေါမနတဒုက္ခမျိုးဆိုဒုက္ခဝေဒနာကိုပထမဇံကပေတယ်ကာယကဒုက္ခဝေဒနာကိုပထမဇာနာပဲဇံဝင်စားနေရုံမှန်ရင်တော့ပထမဇံကိုကိုကရနေပြီတချို့ကဇံရတယ်လို့မျိုးလားဇာနာလာပြီပုံပုံမရှိဘူးလားခင်ဗျညမောက်ခဲ့တော့ဇံရနေပြီဇံဝင်စားနေပြီဆိုရင်တော့ကိုကဒါကိုနားလည်နေရမှာဒီငါလည်းဇံရဘူးပါလေဆိုငါဇံကဘလို့နေတယ်လဲဆိုတော့ဒီစာကိုသိချာကိုမလို့ဘူးလားဟမ်အဘဒမဇံကိုဝင်စားပါတယ်ကွာပထမဇံငါဝင်စားနိုင်ပါလေငါဝင်စားနေတဲ့အခိုက်အတန့်ပထမဇံဝင်စားနေတဲ့အခိုက်အတန့်မှာ